အားလုံးပဲမင်္ဂလာပါမိထီလာလေးတက်စခန်းမှာတိုက်ခိုက်ရေးရဟရင်တစီပြတ်ကျသွားတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။ယနေ့နေ့လဲနှစ်နာရီဝန်းကျင်ခန့်မှာမိထီလာလေးတက်စခန်းကရဟရင်တစီမိထီလာတင်ကျိုင်းကုန်းပေါ်သို့ပြတ်ကျသွားတယ်လို့မိထီလာမြို့ခံတဦးစီသတိရပါတယ်။ဒီကနေ့နေ့မှာဖြစ်သွားတာပောက်ကွဲတံတွေလဲကြားရတယ်အဆက်အမိုင်းကွဲတာလို့မြို့ခံတွေကထင်ကြတာနောက်ပြီးမှလေတက်စခန်းနဲ့ပတ်သက်တဲ့သူတွေဆက်သွယ်ကြည့်လေတက်ကရဟယင်ပြက်ကြတာတဲ့ပြက်သွားတဲ့နေရာမိထီလာတင်းကျိုင်းကုန်းပေါ်လို့ပြောတယ်လေယင်မူတီလာရှင်လာတော့မသိရသေးဘူးလို့ပြောတယ်အသေးစိတ်အခြေအနေကိုဆက်လက်တင်ပြပေးသွားပါမယ်အားလုံးပဲမင်္ဂလာပါမိထီလာလေတက်စခန်းမှာတိုက်ခိုက်ရေးရဟယင်တစီပြက်ကျသွားတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ယနေ့နေ့လဲနှစ်နာရီဝန်းကျင်ခန့်မှာမိထီလာလေတက်စခန်းကရဟယင်တစီမိထီလာတင်းကျိုင်းကုန်းပေါ်သို့ပြက်ကျသွားတယ်လို့မိထီလာမြို့ခံတဦးစီသတိရပါတယ်ဒီကနေ့နေ့မှာဖြစ်သွားတာပောက်ကွဲတံတွေလဲကြားရတယ်အဆက်အမိုင်းကွဲတာလို့မြို့ခံတွေကထင်ကြတာနောက်ပြီးမှလေတက်စခန်းနဲ့ပတ်သက်တဲ့သူတွေဆက်သွယ်ကြည့်လေတက်ကရဟယင်ပြက်ကျတာတဲ့ပြက်သွားတဲ့နေရာမိထီလာတင်းကျိုင်းကုန်းပေါ်လို့ပြောတယ်လေယာဉ်မူတီလာရှင်းလာတော့မသိရသေးဘူးလို့ပြောတယ်အသေးစိတ်အခြေအနေကိုဆက်လက်တင်ပြပေးသွားပါမယ်အားလုံးပဲမင်္ဂလာပါမိထီလာလေတက်စခန်းမှာတိုက်ခိုက်ရေးရဟယင်တစီပြက်ကျသွားတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ယနေ့နေ့လဲနှစ်နာရီဝန်းကျင်ခန့်မှာမိထီလာလေးတက်စခန်းကရဟယင်တစီမိထီလာတင်းကျိုင်းကုန်းပေါ်သို့ပြက်ကျသွားတယ်လို့မိထီလာမြို့ခံတဦးစီသတိရပါတယ်ဒီကနေ့နေ့မှာဖြစ်သွားတာပောက်ကွဲတံတွေလဲကြားရတယ်အဆက်အမိုင်းကွဲတာလို့မြို့ခံတွေကထင်ကြတာနောက်ပြီးမှလေးတက်စခန်းနဲ့ပတ်သက်တဲ့သူတွေဆက်သွယ်ကြည့်လေးတက်ကရဟယင်ပြက်ကျတာတဲ့ပြက်သွားတဲ့နေရာမိထီလာတင်းကျိုင်းကုန်းပေါ်လို့ပြောတယ်လေယာဉ်မူတီလာရှင်းလာတော့မသိရသေးဘူးလို့ပြောတယ်အသေးစိတ်အခြေအနေကိုဆက်လက်တင်ပြပေးသွားပါမယ်